MTV အပိုင်းမှာကျတော့ကိုယ့်ရဲ့သချင်းပါပဲအဓိကသီးရဆောင်ဖြစ်တာပေါ့နော်ဘာလို့လဲဆိုတော့ကိုယ့်ရဲ့အဓိက main career ကျတော့လေဒီသေယုတ်ဆောင်တာမဟုတ်တဲ့အခါကျတော့အဓိကဒီကိုယ့်သချင်းမှာကျတော့ကိုကိုယ်တိုင်အဝင်ဖြစ်တာပေါ့နော်ဆိုတော့ပထမဆုံးသေယုတ်ဆောင်တဲ့အချိန်မှာတော့ခက်ခဲမှုတွေတော့အများကြီးတွေ့ရတယ်ဘာလို့လဲဆိုတော့ကိုကိုယ်တိုင်ကလိုက်တာမျိုးလုပ်ပြတဲ့အရာမျိုးမဟုတ်တဲ့အခါကျတော့ challenge တွေအများများပါတယ်ဒါမဲ့ share ကနေပြီးတော့သင်ပြပေးရဆရာကောင်း director ဆိုကိုကိုယ်နဲ့လည်းတွေ့ရတယ်ပြီးတော့ကုတီဆောကလည်းသူဘယ်လိုပြောမလဲအများကြီးစိတ်ခေါ်ပေးရပေါ့နော်သူသေယုတ်ဆောင်တဲ့အချိန်မှာလည်းသူဘူမိုက်ကမှုတွေအများကြီးထည့်ပြီးတော့လုပ်တဲ့အခါမှာညီမကလည်းအများကြီး effort ထည့်ဆရာမလိုပဲနဲ့နှစ်ယောက်စလုံးကအဆင်ပြေသွားတယ်ပေါ့နော်အဲ့လိုလေးဖြစ်တဲ့အခါကျတော့ညီမဒီနောက်တချင်းတွေဆိုလို့ရှိရင်လည်းဒီ experience ကနေပြီးတော့ပညာအများကြီးရထားပါတယ်ဆိုတော့ဒီနောက်တချင်းတွေကိုယ့်အကူလုပ်မယ်ဆိုလို့ရှိရင်လည်းထပ်ပြီးတော့ဒီကောင်ကျဆတော့ပါမယ်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲပါတချင်းနဲ့ပတ်သက်ပြီးတော့လွန်ခဲ့တဲ့တလပါဘောနော်ဒီနေရာဆိုတဲ့တချင်းလေးကိုစပြီးတော့ထုတ်လုပ်ဖြစ်ပါတယ်ဒီတချင်းလေးကိုကျတော့အကြီးကထုတ်လုပ်မှုပိုင်းမှာကျတော့ director ဆိုကိုထုတ်လုပ်ပြီးပါတယ်တရေဆရာကတော့ညီမရဲ့အကူဖြစ်တဲ့ကိုချူလီယန်ဖန်ကယူပေးထားတာဖြစ်ပါလို့ရှင်ဟာတချင်းကကျတော့ဘယ်လိုပြောမလဲအဆွေးတချင်းလေးပေါ့နော်ပုံမှန်မြင်နေကြအဆွေးပုံစံလိုမျိုးတော့မဟုတ်ပါဘူးဘယ်လိုပြောရမလဲသူကတချင်းရဲ့ melody လေးကထူးခြားမှုရှိတယ်ပြီးတော့တချင်းအသွာလာလေးကစား interesting အရင်ဖြစ်ဖို့ကောင်းတဲ့တချင်းလေးဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာလည်းဒီတချင်းကိုစားလို့တဲ့အခါမှာတလားလောက်ကြိုအချိန်ယူပြီးတော့ဗောနော်ကျမရဲ့အချိန်လေးကြောင့်ရောပြီးတော့ဒီ MTV ရိုက်တဲ့အပိုင်းမှာတိတိကျကျလေးဖြစ်စင်ထားပြီးတော့မှဒီလေနီယာတချင်းလေးကိုလွန်ခဲ့တလားထုတ်လုပ်နိုင်ခဲ့ပါပြီလို့နောက်တချင်းတွေလည်းထုတ်ဖို့ရှိပါသေးတယ်ဆက်လက်ပြီးအားပေးကြပါဦးလို့ပြောချင်ပါတယ်ကဲMTV အပိုင်းမှာကျတော့ကိုယ့်ရဲ့တချင်းပါပဲအဓိကသီးရဆောင်ဖြစ်တာဗောနော်ဘာလို့လဲဆိုတော့ကိုယ့်ရဲ့အဓိက main career ကျတော့လေဒီသေယုတ်ဆောင်တာမဟုတ်တဲ့အခါကျတော့အဓိကဒီကိုယ့်တချင်းမှာကျတော့ကိုကိုယ်တိုင်အဝင်ဖြစ်တာပေါ့နော်ဆိုတော့ပထမဆုံးသေယုတ်ဆောင်တဲ့အချိန်မှာတော့ခက်ခဲမှုတွေတော့အများကြီးတွေ့ရတယ်ဘာလို့လဲဆိုတော့ကိုကိုယ်တိုင်ကလိုက်တာမျိုးလုပ်ပြတဲ့အရာမျိုးမဟုတ်တဲ့အခါကျတော့ challenge တွေအများများပါတယ်ဒါမဲ့ share ကနေပြီးတော့သင်ပြပေးရဆရာကောင်း director ဆိုကိုကိုယ်နဲ့လည်းတွေ့ရတယ်ပြီးတော့ကုတီဆောကလည်းသူဘယ်လိုပြောမလဲအများကြီးစိတ်ခေါ်ပေးရပေါ့နော်သူသေယုတ်ဆောင်တဲ့အချိန်မှာလည်းသူဘူမိုက်ကမှုတွေအများကြီးထည့်ပြီးတော့လုပ်တဲ့အခါမှာညီမကလည်းအများကြီးeffort ထည့်ဆရာမလိုပဲနဲ့နှစ်ယောက်စလုံးကအဆင်ပြေသွားတယ်ပေါ့နော်အဲ့လိုလေးဖြစ်တဲ့အခါကျတော့ညီမဒီနောက်တချင်းတွေဆိုလို့ရှိရင်လည်းဒီ experience ကနေပြီးတော့ပညာအများကြီးရထားပါတယ်ဆိုတော့ဒီနောက်တချင်းတွေကိုယ့်အကူလုပ်မယ်ဆိုလို့ရှိရင်လည်းထပ်ပြီးတော့ဒီကောင်ကျဆတော့ပါမယ်လို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါညီမတို့နဲ့မတွေ့ရကြပြီအားလုံးလည်းတကယ်သတိရပါတယ်ဒီကြားထဲမှာပထမဆုံးအနေနဲ့ကျမကြီးအထူးကြီးစိုက်ကြပါအချိန်ဒီအားလုံးဒီယောဂတွေရောကဆိုးရောအကုန်လုံးပျောက်ကင်းတဲ့အချိန်ကြလို့ရှိရင်အပြင်မှာလည်းတည့်ရအထပ်ပြီးတော့ပြောချင်ပါတယ်လို့ပြောချင်ပါတယ်ရှင်